ကျမတို့မူကြပါစားရှင်ထရိုင်အန်တာတိန်မန့်ရဲ့ညာရှင်းနိုင်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကိုတင်ဆက်ပေးမယ့်အကြောင်းအရာလေးတွေကတော့နေပြီးတော့မှစစ်တပ်အငြင်းစားဖို့မူကလကောင်းရဲ့မင်းငယ်ဖြစ်သူကိုရိုက်နှက်ထိုးချိတ်ကကားဖြင့်တက်ကြည်ပြီးနေဆက်မှုဖြစ်ပွားခဲ့တဲ့ဆိုတဲ့တဲ့တင်စာတော်လုံးဌာနမှာယာရှိနေဝန်ထမ်း 90 နေပါနှုတ်ထွက်စာတင်တော်လဲပြည်ထဲဝန်ကြီးစုထွက်ကထောက်ခွင့်မပေးခဲ့ဘူးဆိုတဲ့တဲ့တင် တနမတက်ပါကကိုတိုင်မီးရှုံမီဟုမြူစောဒီကောင်းဆောင်ဖုန်ကြီးဥပဒေကချင်းချောင်းနေခဲ့တဲ့ဆိုတဲ့တဲ့တင်လုံကျွေးကောင်းစီရဲ့ဆုံးဖြတ်ချက်ဟာမြန်မာမှာသွေးမြေချတာကိုရက်ဆိုင်မှုအခြေတလန်းလို့အမေရိကန်ကပြောကြားခဲ့တဲ့တဲ့တင်နေပြီးတော့လက်လက်ရည်နဲ့စင်ရတူပွဲတီးမဲ့စစ်တီဝိုင်းနဲ့အတွက်တက်မီတာဇူဝင်အထက်တန်းចောင်းသားကလေးတွေကိုစုဝစ်ဆုံးထုတ်ပေးပြီးစကန်သွင်းလေ့ကျင့်နေ
ဆက်သွယ်မှုကိုမတ်ပန်ဆလိုချပြခဲ့တဲ့ဆိုတဲ့သတင်းတို့ကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။တင်ဆက်သူချမခေါင်ဆလာနေမှာပထမဆုံးသတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီရုံးဆိုင်ရနေပြီးတော့ကောင်စီနယ်မြေစပူတရီမြို့နယ်ရှိဒုက္ခတော်ဝင်အင်အားရင်းအငင်းစားဗိုလ်မှူးဖြစ်သူမှာ၎င်းရဲ့မရငယ်ဖြစ်သူအမျိုးသမီးကိုထိုးချိတ်ရိုက်နှက်၍ခန္ဓာကိုယ်အား၎င်း၏ကားဖြင့်တက်ချိတ်မ
ဒီဇင်ဘာလ17ရက်ည7:00နာရီအချိန်ခန့်အဆိုပါတမိုးနယ်ဒုက္ခတော်ဝင်အင်အားတက်ခန့်တွင်ထားရှိသည့်၎င်း၏အငယ်မယားဖြစ်သူကိုအယက်မှုရဲ့ကားဖြင့်တက်ကြိတ်ကတပြက်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်။စုညံတန်ရီကြားလို့စင်ကြီးတော်ကောင်မလေးကမြေကြီးပေါ်မှာလိမ့်နေတာပထမကကားပေါ်ကဆင်းပြီးတက်ခွာပြီးထိုးချိန်နေတာအပေါ်ကနေပြီးတော့ကားပေါ်တက်သွားပြီးတော့ကားနဲ့တက်ကြိတ်တာအဲ့ဒီလောက်လှုပ်
ကိုရှိတဲ့အမျိုးသမီးတွေအနေနဲ့ဥပမာဖြစ်စေခြင်းနဲ့ဒါကမှအထင်ကြီးကြတာကိုအခုအိမ်ကမရေငယ်အိမ်အားလို့ပြောင်းရမလို့ဖြစ်နေပြီလို့မျက်မြင်တွေ့ရှိရသူအမျိုးသမီးတအုပ်ကပြောပါရယ်အဆိုပါအသက် 26နှစ်အရွယ်အမျိုးသမီးကိုရင်သူကတော်ဝင်အိမ်အားရဲ့အိမ်အားပေးထားခြင်းဖြစ်ပြီး တရားမဝင်ပေါင်းတဲ့နေထိုင်သူဖြစ်ကြောင်းနဲ့ကျူးလွန်သူမှအယက်မှုရေမကြာခဏရိုက်နှက်လေးရှိကြောင်းအနီးပတ်ဝန်းကျင်ရှိနေထိုင်သူများကပြောပါရယ်ရင်းသူကတော်ဝင်အိမ်အားဒီနေပြီးတော့ရှိအစိုးရဝန်ထမ်းများအတွေ့တမုန်နဲ့အိမ်အားဖြစ်အရေးချောင်ွေသွင်းဝယ်ယူနိုင်သည့်စီစဉ်ပေးထားသောအိမ်အားဖြစ်ပြီးယခုလက်ရှိတွင်လက်သက်ရဝယ်ယူနေထိုင်သူများနဲ့အတက်ရရှိပိုင်းများမှာတရားမဝင်ဇနီးများကိုလာရောက်နေထိုင
ပြည်ရဲ့ဝန်ကြီးစုထွက်ကထွက်ခွင့်မပေးကြောင်းစာတလုံးသတင်းရင်းမြစ်ကွက်ကပြောပါရယ်စာတလုံးဌာနသို့စစ်တပ်ဘက်မိုးချရွှေကိုအသွင်ပြောင်းများဝင်ရောက်လာတဲ့ကဲ့သို့ရာထူးတုံးမှုများတွင်လည်းစစ်ကောင်စီနှင့်နေစပ်သူများသာရာထူးတို့ကြခြင်းနေဒီတာတွင်စာတလုံးဝန်ထမ်းများ၏လုံခြုံရေးကိုအမခံချက်မပေးနိုင်တော့ခြင်းတို့ကြောင့်နှုတ်ထွက်စာတင်မှုများများပြားလာခြင်းဖြစ်ကြောင်းသိရှိရပါရယ်ညွန်ကြားရေးမှု
ဒီနေ့ကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေဖြစ်ပါတယ်။ဒီနေ့ကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေဖြစ်ပါတယ်။ဒီနေ့ကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေဖြစ်ပါတယ်။ဒီနေ့ကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေဖြစ်ပါတယ်။ဒီနေ့ကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေဖြစ်ပါတယ်။ဒီနေ့ကတော့ဒီကနေ့ထုတ်လွှင့်ပေးမယ့်သတင်းတွေဖြ
အဝိတန်တက္ကသိုလ်ပြည်သူမျိုးစုကခွင့်ယူမျိုးစုပြီးပြည်မလာတော်ဖြစ်စဉ်များရဲတပ်ဖွဲ့ပါဝင်ဝန်ကြီးဌာနများတွင်ဖြစ်ပွားနေသဖြင့်စာတလုံးတွင်ခွင့်ယူခွင့်မပေးတော့ကြောင်းသိရှိရပါသည်လက်ရှိတွင်စာတလုံးဌာနအတွင်းနေဒေသများတွင်လုံခြုံရေးမပေးနိုင်သောရဲတပ်ဖွဲ့စစ်တပ်ဝင်များအတွင်နေထိုင်ကြရကြောင်းစာတလုံးဝန်ထမ်းများ၏အလုပ်မှလည်းမေးမြန်းရရမရှိသဖြင့်နေဒေသများမှစာတလုံးဝန်ထမ်းများစ
အချမ်းဘက်စစ်ကောင်စီကအမှုပြင်ဆင်ချက်အယူခံအနေဖြင့်ကျိုးပန်းလုံဆောင်လျက်ရှိကြောင်းသိရပါတယ်။အချမ်းဘက်စစ်တပ်အာဏာသိမ်းပြီးနောက်ဖောင်ဒေးရှင်းရုံများကိုချိတ်ပိတ်သိမ်းစီကရန်ကုန်နယ်နေပြည်တော်ရှိဖောင်ဒေးရှင်းမြင်းနေရာ900ချပ်ပေးမှုများတွင်နိုင်ငံတော်ငွေကြေးနှင့်နောက်ဆုံးရှုံးမှုများရှိသည်ဟုဆွဆွေ၍အချမ်းဘက်စစ်ကောင်စီကတော်ဆန်းစုကြည်အားအကြမ်းမှုလေးမှုဖြင့်တရားစွဲထားမှု
ရမေဖောင်ဒေးရှင်းမြေနေရာချတာပေးမှုတွင်ပါဝင်ပါတဲ့နေဟုဆိုကာအန်ဒီအစိုးရလက်ထက်နေပြီးတော့မြို့တော်ဝင်ဒေါက်တာမြို့အောင်ဒူးမြို့တော်ဝင်ဦးရဲမင်းဦးနဲ့နေပြီးတော့စီပင်တရားရေးကော်မတီဝင်ဦးမင်းသူတို့ကိုလည်းထောင်နှံ၃နှစ်စီကြာခံစီရန်တပါးတဲ့အမိန့်ချခဲ့ပါတယ်။မြင်ပေါ်လို့သူစီရီယန်တရားသူကြီးတအုပ်ကအဓိကကတော့ပစ္စည်းတွေကိုတင်ဖို့ပြင်ဆင်ချက်တက်တာလို့ယူဆပါတယ်။ဒေါက်
ဖောင်ဒေးရှင်းမှလက်ချံငွေကြေးမှာနိုင်ငံတကာလူတန်းငွေအမေရိကန်ဒေါ်လာ၄.၃မှ၃ညရှစ်တန်းကျော်ပြည်ရင်းပန်အကောင့်များမှလက်ချံအလူငွေမှာငွေကျပ်၆.၃မှ၃ညလေးဘီလီယံကျော်ရှိနေပါတယ်။ရင်းပြင်းမြမစီဝါရေးပန်အကောင့်မှ၄.၀ဘန်ERE ဘန် ယူအေဘီဘန်နဲ့ကေဘီဇက်ဘန်တို့ရှိစီးရင်ရှင်အငွေအကောင့်၈ခုမှလည်းလက်ချံငွေကျဆူဆူပေါင်း၁၇.၈တန်းကျော်ရှိနေပြီ။ကော်မွန်မြို့နယ်ရန်ကုန်မြို့ပဟန်းမြို့နယ်နဲ့နေပြည်တော်လာရောင်တော်စီမံကိန်းတို့တွင်လည်းချက်ဘီလီယံချီတန်ဖိုးရှိဖောင်ဒေးရှင်းမှအဆောင်အများစွာရှိနေပါတယ်။ ဆလဘီစကိုင်းနိုင်ကံဘလူမျိုးနဲ့တင်ငုံကြီးရွာမှာပြုလုပ်မယ်ယူစိုးဒီကောင်းဆောင်ဦးဝါတော်ကကြေးရွာသားတွေကိုချင်းချောက်ပြောဆိုခဲ့တယ်လို့ဒေသခံတအူးကပြောပါတယ်။ဒီဇင်ဘာလ၁၉ရက်ကတင်ငုံကြီးကြေးရွာပြုလုပ်တဲ့အစီအွေကနေကြေးရွာသားတွေကိုအခုလိုပြောခဲ့တာလို့ဆိုပါတယ်။တရင်တယောက်မှာဖြစ်မနေတရမယ်အဝေးမှာသွားပြီးအလုပ်လုပ်ကင်နေတဲ့ကြေးရွာကလူငယ်တွေကိုလည်းယူသဏ္ဍန်တပ်ဖို့
Shin Lela Yada, Busodi Gong, Gojonio, Sodune Apega, Busodi the Nantabo, Change of Kedi Lucia that Uga Piovare, Moro Gia, Pony Ua, the Wago, Sitaka, Lenet, Dustin Pitabi, Bigger Dizama, Liega, Miakanda Yane, Dizama Nayaga, Waduma Usu, Waduma Yama Pilo de Busodi, the Nansenwego, Guran Usanga, Pilo Kevadi. Celebi, Gula the Magalon, Joey Gonsi, and Mumaning and Sayan Song Piajago, Medica Bidonzu got Taukan Library. Dizamalana said the end, Yama Yelon Joey Gonsi, as you wima, Megwe, Dibugating, or Gula the Magasayan, American Tamaji. Nida Thomas Grimfiga, Dizamalana said the end, Yamabe Jonya Jetopian Gavari. Gula Long Joey Gonsi got Tamade Aku Song Viaja, Mumaning and Utumi Chamuri, as I say, but Chilandi at Pichone, Yama Yi, Asi and both board, Nicha Naya account, Poyego, Bambo Babo, a chamber set a Julo Muri at Darwin Yumu, Darwin. Kamushilazi was a low sound and all, long journey can see an inne, and me also can yama pitch on the magic up your body. Mima yinning and a gaga down so needed a jumper setay a jump up with a jumper muri touching yapo. Nanga genarigo touching lobebo. Sanamukuni big went pupil. Mima di duri, lukunigo, Lisa bu sarari, low song when yama pitch on pure look pop your body. Medigan be down soon in a long journey can see a pony. Gula poesiri, gula a poe in any. Asi and Bawin did our ring mason in a ledrabi. Mimaning and democracy lanyan pian shawl and ail. Sell a low song be my pitch on ole, kri puke body. Celebi, Sagonzi, Yon Sayan, Nibiori, Anadi, Sagonzi, Gapilomi, Kunasangan, Yalu, Layin, Singing to Wet a Canadre, Dika, and Dress Sagonzi, Gapinka, City Wine, Sedat Midazu, and Tatan, John Damiago, Suisomia, Tobaby, Sakano, and Legion, Nijon, the Yawari, Lame, and Wiley, and Ari, and Jambami, Lulayin, Singing to Wedding, Sedu, and Dika, and Adre, Dizamala, Adama, Sardin, Nibiro, Gonzi, and Yadrinchi, Sedat Midazu, and Shitan, Guran, and Sedan, John Damiago, Koyuga, Sedaka, Jambata, Kame, Sakano, and Legion, Benijin, Pibari, Saint Rubber Jim Babo Ma, said you went to Lumashibu. Nerigale, Pinky, said you went to a Lupibu Lumashibu. I lost the time it does when it got shit and good and said and John Darigo Corre. Be all Pinky, I still was only Toby Day. John Lamadennis will be Sitaka Sakan and Legend Bainy Day. And I got said you went squat on Goose Alone. Yana Chidello Diare. Ain't go down Piamalubu. I clearly a colon lay in a bima in Bianlomelo Piore who say only she daddy Zia Tirimune when she's second zita mitazum yan and his other Uga Piovare. Second zita gas, said a mitazum in John Damiago. Dizamala to dear Patrin are starting with Piamana, you are Roshi, and Matos a joy in it, Deco is scan, Sata Cartone. Susie is said you want to empower Dickanayan. Second on legend, say can be in Bianquima Bebe. Miva Miamma, the better Cacalinago toy out with only a down diaware. Being a galerigo coin, the dinny bomb as solo, said a mitazo when he pitted a galerigo by Cora, a to the piano a yen and a sheet a galerigo, and beyond my paper second on legend pinida. Lula in it, dimmer said the wine dream of Ari Calerio, Barbie Diamalo, Dago Mushi, second seat, a mitazo and Nizatu Uga Piovare. Yingado, John, I call him now go call you a.
စစ်ကောင်စီတပ်စစ်တီဝိုင်းဝစ်စုံများဝစ်စင်ကအယောင်ဆောင်တိခတ်ခိုင်းနေသည့်လက်ရှိစစ်ကောင်စီတပ်အင်အားဖြင့်သက်ဆိုင်ကြောင်းတမတော်သာဟောင်းတအူးမှတုံတက်ပြောဆိုပါရယ်မြောင်းလင်ကခုနှစ်ဆယ့်ငါးနှစ်မြောက်ဆင်းရဲတို့ကိုချင်းချင်းတဲ့လုံမဲ့ပြောတော့လူအင်အားနဲ့အရင်ပြည်တော်စုနေပွဲတွေတက်များမယ်လို့ထင်ပါရယ်လူရမ်းများရင်စစ်တီဝိုင်းကလည်းပို့ထည့်ရမှာနေပြည်တော်တွေကစစ်တီဝိုင်းနေနဲ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်စံတွေကိုတင်ဆက်ပေးခဲ့တာကတော့ဒီနေ့ရဲ့ပတ်စံတွေကိုတင်ဆက်ပေးမယ့်အတွက်စင်ရလိုအပ်ချက်များတစ်ပြည့်ပြည့်ပုံပုံများပြလာနေပြီလက်ယုံတက်များဖြစ်သည့်ကာပါစာနယ်လက်ဆက်ဆံရေးအားကစားထောက်ပို့ဘင်ကီယာစစ်တီဝိုင်းစသည့်တိုက်ခိုက်ရေးတပ်မဟုတ်သောစစ်သားများကိုရှီရန်တို့ပို့လို့နေရာကြောင့်စစ်တပ်အသံဝင်ထံကတီးရပါတယ်ဒီနေ့နေနဲ့နောက်ဆုံးတင်ဆ
ဒီတော့လိုင်းမှာကျမကိုယုံကြည်ကြတဲ့သူတွေရှိတာကြောင့်ပြောသမျှစကားတိုင်းကိုစီးနေခံရပါဘူး ဒီတော်လိုင်းမှာကျမကိုယုံကြည်ကြတဲ့သူတွေရှိတာကြောင့်ပြောသမျှစကားတိုင်းကိုစီးနေခံနေပဲပြောပါရယ်အခုဟန်ငင်ဦးကသူနဲ့ပြောထားတဲ့ချက်လစ်စာအမှန်ကန်ဖြစ်ကြောင်းအတန်ဖိုင်းဗီဒီယိုရီကော်ဒင်းကိုပါထုတ်ပြလာပါပြီပြီးတော့ချက်လစ်တွေအရာအိုင်းဟာပီဒီအက်တွေကိုစီယုံပြီးစကားစစီပြန်ဖို့အလင်းဝင်ပါတယ်ဆိုပြီးပူပေါင်းခိုင်းနေသူတော်နဲ့ပတ်စပို့တတန်တူဖို့သူတစ်ပါးသာသမီပေါင်းများစွာရဲ့အသက
Maban Saluga Luta Kainer Sony on Piotarare. Aren Bazagani, Sagasa Selirine Assassa Shidelo Piotare, Video Finale Shinibare. Hanyugo Lugano Piotare, Video Finale Shinibare. But when he did Tambuga Sati Pianira Jalababi. So you so are regada Mamian Jarawa. May online let Alayamalalo change out the Kamago, Dola Ibegalu, Tini Jaragobe and Ovare. The Kare Piotawame. တွေ့ခွဲမဲ့တွေ့ခွဲမဲ့လို့လိုက်တာလိုက်ကနေတဲ့အရာတွေကြောင့်တင်းနေလျင်းနဲ့ထုတ်မပြောနိုင်လို့အယုံလုံးပြီးအဖန်ခံရတဲ့သူတွေစကားစလက်တဲ့အယုံအတွင်းထက်ခံရတဲ့သူတွေပနေရောက်ရှိနေပြီလေတွေ့ကြပါတော်လိုင်းရဲ့တလန်တွေကိုဖော်ထုတ်တာတွေ့ခွဲတာမဟုတ်ဘူးတော်လိုင်းရဲ့ကိုလူတန့်ပြစ်တာလိုင်းပေါ်မှာအပြဲရှာပြန်တဲ့မဆ아야ဝါကမန်တော်လိုင်းမိခင်ဖခင်စောက်တာဖမ်းကြတဲ့ဟာတွေကို
the big Syrian Boji Captain Zirogale, Blaba Nini Quebiani Jawazi, Dolai de Lumae, Saka Sanem Satoebu, the team of Pibulo Yungi Tara, Menegama Erin Epiotare Sari, Hanyo de Lugrama Sabi denied Dongaro, the main two question of phone loan at Chinteralo Dumidide, a cool don't find you are Tatin Chalido, a Dumhoda de Jadabi, Dolai de Galuria a Chaladrigo, Saga Sa Lobisi Pura Leca Nale Pisia Kesamahobu, a shema to name a dead Pania Lagumia, a cool the team be Pankainari locate Bibile Sura Sensaziabe, Hanyo Garo, teaching Dolai a Jangila on Sabi Genet Uegene, a coolu po Chalida, Babe Babio, Dolai the March and Kune Materinda. Saga Sago Trian be just done so in a con long baba conime, long one load the neck is avello, yita tavare. Tomorrow, Mingaro, I know Grace got the credit at John Tina Banya Kumam Ho Babu. Dolation, Yodama Banya so in his Yamishibabu. Loyan Boyan, soon young club that a charmant di dojalo, one diadalo, Jandida Hari Leluri the di Tami dojame. Takube, di Taiwan as a son, Tami de Goluri, long to ego a two goose sajabu abare. Mabansalugaro, Jo Dri Tavidamo, Delama Jan Boost him around Tay Yitalai Dide, Yidan Tojo Me Iluga, La La Chi Dide, Bansaluneo, a tatabo rene, your daughter Rishi Dide Sube, Nama Passport, the Tanjubo Luni de Tania Lemishibu, Nadami Pisi Bosali Damajagan, US Passport Yarama, US Go Passport, the Agonine, USA in a Yala Ringaga, Passport Go Pejama Leminatalo, Never Tridigal and Ningenda Pejang Jinabida. A sagarega, a drunsi, a conga, de lalu tibida, de lama, aringo, ponainane, tabu alongo, pulu, yabi, amen, meminine, favoma, hanyu, sobi, timing nabu, demi, nabu, mari, winya, cania de boagani, shitama, ye dan bure, nyanama, samwin, nabuine, tojo, gansura, favo, the coolon, wo, work, way, unpoge, abadule, dila, nabe, atilo, lo, kebi, ningo, sosaga, bianbio, a drin the dini, bidi, a tea, ningo, yungi, ya,
Naga iron lung a don't last, so be. Dolan eat up all lunch on me up in a yon at all. They go at the shoe needed, hanging ugule, yukulo cheap at Tawari. Tijan yagule, siya mukaga. Dolan eat lotus will be a child to rego book at Piosunida. Go ye to his galoni to Atomi, go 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 attend genida. Go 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 poyone amiabe. A child dolan eat the marigo lilan da canida. And you go a chill and met a chain on found to nida. All the hits are life to it lumbi. My my yang yang says onida. Bidu tauban a lung within it. Bidu yeborigo tauban yarago. Go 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 jizushi a pit gonsa pianida. Then that online a way ya was triga. Segons in a chala a beer sere sure. Mahoga hoga a chimia machida the team you pure tada. A loji ganji lone be. A gani beach trigo a titacha dona mu machibe. A miaji pointada. I reached to go to the Tami Gadega, Yonji Taitu Mohammed Yuta Mandibare. Taweme, a colonel out then charitable and a local lowly male Romatin came me boo. Adi Lomatin get it at Rayo, Bogos were the perfect the marine at Wemma Pitchin Naja, Tikaneshi, Pitana, a chinigo Matontape, Tumeke Javane, Sigansi Aya Amalopane, Tuletun and the La Loni Rabelli, Suramu, La Bio Jame to Richa, Pama Wemma Piove Nigerava, a colonel the land lote Suraja Adolon Dobby. Pidure, Dolan Yebori at Anne Nyadobi. A chimmy the deep people look at Lavabi. Adido, ma irene butter sasa pudure. Muji Lunan pudure. Muji Acuni Duncan pudure. A two the tajawa. Longjoy the tishijabo at the beach mare. Nisa yarigule. The deep pila jabo. Tinsa pila yavareshi. Okay, bachi. Chishuna simbicator at 2 wages to tin shibare. Tomorrow, channel Yan and get in a patate. So, when Zawaya Jang Yamiane, both the Yawaya Yago, Tinsa Pitama Pitadre, like him, subscribe, lobby, happy cable down Sulebiazino. Ming Lashito Ni, illegal, pine sign and Java the Shin.